မင်းတို့ရဲ့ Peak Collection ထဲဆိုင်လေးကိုမနက်၈ခွဲကနေပြီးတော့ညနေ6နာရီဒီနေ့တိုင်းဖွင့်ပါတယ်။ပိတ်ရက်လေးတွေရှိရဆိုလို့ရှိရင်လည်းကြိုပြီးတော့ပြောပြပါတယ်။ဆိုင်မှာလေးရိုးရတဲ့လေးတွေမျိုးစုံရှိပါတယ်။ကချင်ဝမ်းဆက်လေးတွေရောချင်းတဲ့ဝမ်းဆက်လေးတွေရောမွန်ရှမ်းအမျိုးမျိုးရှိပါတယ်။ Ready Made Collection လေးတွေလည်း update design လေးတွေအများတန်းဝင်ပါတယ်။မြန်မာဝမ်းဆက်ကိုကြိုက်နေတဲ့သူလားဒါမှမဟုတ်လို့ရှိရင် Ready Made Collection ကိုကြိုက်နေတဲ့သူလားမင်းတို့ Peak Collection မှာစိတ်တိုင်းကြရွေးချယ်ဝယ်လို့ရပါတယ်။ပိတ်စရည်သားမကဘဲနဲ့အခုလိုမျိုးချုပ်ပြီးသားပေါ့နော်ညအိတ် dress တွေဘောင်းမီအမျိုးမျိုးလေးတွေပြီးတော့တော်ဒီဇိုင်းအမျိုးမျိုးလေးတွေ blouse အမျိုးမျိုးလေးတွေလည်းဆိုင်မှာသွင်းထားပါတယ်အခုလိုမျိုးပါတေးဝမ်းဆက်လေးတွေဈေးအမျိုးမျိုးအသားအမျိုးမျိုးရှိပါတယ်ချီချေကွင်းလေးဆိုလို့ရှိရင်လေဒီဇိုင်းအစုံကိုဆိုင်မှာသွင်းထားရနော်မြင်းချက်ချီပေါင်းသားတွေဆိုလို့ရှိရင်လေဝမ်းဆက်တွေသားမကဘဲနဲ့အုပ်လိုက်တွေပါဆိုင်မှာသွင်းထားရလေးရှိပါတယ်ချီပြောင်လေးထဲမှာဆိုလို့ရှိရင်လေမင်းစီမှာတော့အင်းလေးချီပြောင်လေးတွေချင်းမိုက်ချီပြောင်လေးတွေချီပေါင်းသားလေးတွေချီပိုးလေးတွေရပါတယ်အရန်အမင်းများတဲ့ပိုလာရေးဝမ်းဆက်လေးထဲမှာဆိုလို့ရှိရင်လေပိုလာရေးပန်းရေးလေးတွေချီဆွဲပိုလာရေးလေး3D ဖောက်ကြလေးတွေလည်းရပါအောင်မယ်။ဂန်းကိုပန်ထိုးဝမ်းဆက်လေးတွေလည်းရပါမယ်။ Ready Made Collection ပဲဖြစ်ဖြစ်မြန်မာဝမ်းဆက်လေးတွေပဲဖြစ်ဖြစ်ဆိုင်မှာစိတ်တိုင်းကျလက်လီလက်ကရွေးချယ်ဝယ်လို့ရပါတယ်။ပစ္စည်းလေးတွေကအထည်အရန်များလို့ထပ်ထားမလို့လေကြိုက်နေတဲ့တာလေးရှိလို့ရှိရင်မင်းတို့ပြခိုင်းလို့ရတယ်နော်။ကျေးဇူးပါ။